ရှင်ကုံကနေတင်ဆက်ပေးမယ့်သတင်းကြောင်းကတော့တကုံမြို့နယ်တွင်86နှစ်မြောက်ပြည်တော်စုနှင့်အထိမ်းအမှတ်အခမ်းအနားကျင်းပရေးညှိနှိုင်းစည်းဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်ပြည်သူ့ရင်းမြင့်တွင်ဖေဖော်ဝါရီ၈ရက်နေ့နဲ့၈နာရီက86နှစ်မြောက်ပြည်တော်စုနှင့်အထိမ်းအမှတ်ပြပွဲပြကန်းများဖွင့်လှစ်ထားရှိမှုနှင့်ပတ်သက်ပြီးညှိနှိုင်းစည်းဝေးကျင်းပရာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းတိုင်းဒေသကြီးဝန်ကြီးများဝန်ကြီးဌာနအသီးသီးမှတာဝန်ရှိသူများတိုင်းသားရွရပြကန်းများမှတာဝန်ရှိသူများ MSME မှတာဝန်ရှိသူများစားတဲ့စုစုပေါင်းအင်အား90ဦးခန့်တက်ရောက်ကြရတယ်လို့သိရပါတယ်။အခမ်းအနားမှာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကပြကန်းများခင်းကျင်းပြသမှုစီစဉ်ဆောင်ရွက်ထားရှိမှုဖွံ့ဖွဲအခမ်းအနားကျင်းပရန်ဆောင်ရွက်ထားရှိမှုများအားရှင်းလင်းဆွေးနွေးပြောကြားပါတယ်။အဲ့ဒီနောက်တက်ရောက်လာကြတဲ့ပြပွဲပြကန်းခင်းချင်းပြတာရဲ့ဖွဲ့များကစောင့်ရထားရှိမှုအခြေအနေများအားပြန်လည်တင်ပြဆွေးနွေးကြပြီးလိုအပ်သည့်များကိုပေါင်းစပ်ညှိနှိုင်းကြရလို့သတင်းရရှိပါရရှင်။ဒီသတင်းကိုတော့ကြီးစေတော်ကပေးပို့ထားတာပဲဖြစ်ပါတယ်။